Okay, along with the mobile and the Burma professionally Indonesia season 10 regular season week 1 day 2 ye dutiya myaw da paw no pratham song pwe sin game number 2 ba so along with AU the key fan lo ba so drop it lo blank ni pi lo pyo pya pay ba lai me yes so AU back ka lo di ta khaw ma lo first pick ya la de so franco ro thait song ni lo ban la de pya ho ba key fan da respect ban me no you ma bien chaw ro respect pay ban lai bi pya okay era yu back ka lo e kind account lo thap ban la de pya di lo poun ban ni me so lo shin no Pyramid de Platina ye lut la daw ma la daw ma ti bu ya no. Okay, so ma pay jin so yin no ban ma lo ya. Hout de ma pay jin no ban ma ya. A back ka fast pick mu lo. Ki fan ban ma ro chu Julian ne chaung ne ban tha de. Ta phaw ma ro A back ma ro chu friend a bai de chu Franco ye chu a kai yin ban na de ya. Okay, a le ne lo lak khan lo ya no. နော်မတွဲလုံးနှစ်ကောင်တဲဘန်းသွားတာဟာအေးဘက်ကသူတို့မပေးလို့ရတဲ့ကောင်မပေးဘူးပြည်သေးလားကျွန်တော်ခုနကတော့လည်းအေးဘက်ကအကိုင်းဘန်းသွားတွေ့တယ်အာဒီဘက်ကဝန်ဝန်နေပါတယ်လို့လွတ်နေသေးတယ်အဲဝန်ဝန်လေးလွတ်နေသေးတယ်ဝန်ဝန်ဗလက်တီနာဟုတ်ပါဖရာမစ်ဘီထရစ်နော်အများကြီးတော့ရှိသေးတယ်ဗျ Okay ကျွန်တော်စဉ်းလို့စဉ်းစားနေတယ်ဗာလေးဖရာမစ်ပဲဘန်းသွားတယ်ဗျာနော်ဖရာမစ်တော့Framis ကြီးနဲ့တော့မချရင်တဲ့ပုံပဲအေးကြီးကတော့ Framis ကိုလည်းခုနကတော့လည်းသူတို့ပဲဘန်းအောင်အောင်ဆိုတော့ဘာလို့ချူပါ Flatina ရာနော် Flatina ဘာလဲ Flatina နဲ့11နဲ့ရာဟုတ်ပါဆိုတော့11 first pick နင်းတော့11ဖြစ်နိုင်လားသူပြီးတွေ့မယ်ကင်မလားတော့မသိဘူးအာအဲ့ချက်တော့ကြည့်ရအောင် Gifan 11ကောင်းနေတော့ plan ကောင်းနေ Gifan 11ကောင်းနေကျွန်တော်သူဆော့ခဲ့နှစ်ပွဲလုံးတကယ်ကောင်းခဲ့တာကျွန်တော်ရှေ့မှာကြည့်ခဲ့ပြီးပြီဆိုတော့အဖန်နေလည်းလွတ်လွတ်နေတယ်ပဲလားပြောတယ်ပြောတာရာတကောဖန်ကြီးပေးဆော့လို့ရပါလေဘွိုင်းဖန်နီကပေးဆော်တယ်။အေးဘက်ကနေကြည့်နော်ခုနကဂေဖန်ဟန်းရှယ်ရောက်တယ်ဖန်နီကပေးဆော်တယ်။မဟုတ်ငါတည်တင်တာဆယ်လီဘွိုင်းဖန်နီကိုတည်တင်တာ။ဆယ်လီဘွိုင်းဖန်နီဆိုရင်ရောပေါ့။အဲ့လိုမျိုးပေါ့နော်။တွေးနေရရောရှိတယ်ဗျ။ Okay. တူးဒီနဲ့ပြီးသွားရင်တော့ကောင်းတာပဲဗလန့်။အော်ဖန်ပြောနေနော်ဗလန့်ဟလားဗလန့်။ဝိုးမန်ကောင်လေးတို့ဗလန့်ကိုပြောပါတယ်ကောင်းလေးတို့ကိုပြောပါတယ်ဗလန့်အော်ဆယ်လီဘွားရဲ့ဖန်ကြီးပါကိုပြောပါတယ်ရဟောကောင်းစားအဲကောင်းတဲ့သူ့ပြင်အင်းနေဦးငါပြင်လာမန်ဦးနွားရောက်ကွာအော်တိုက်ကိုမြန်မာဖန်ပြည်ဘလိုတင်ထားရမှာတော့ဘာပါတင်လား Game 1 we win နဲ့ AE ရဲ့အဖွင့်ပွဲကတော့တချို့သိနေလို့မဟုတ်ပဲအနိုင်နဲ့စတင်ခဲ့ပါတယ်ဟာအာ What တမျိုးပါလားတကောဟာရောအဲကွာนี่ใจเลยนี่ใจนะนี่ใจเลยนี่เนาะเอ้ตื้อบิล่ะมินูเนาะเอ้ยูบาล่ะเฮ้ยเอ้ยกองเตตุ๊ sorry อ๋อเหี่ยวอีไอ้อ่ะกว่าฮะตะมิ้วบาล่ะเอ้ยตะมิ้วบาล่ะโอ้ต้ายไก่วาดีเด้อต้ายไก่ตั๋วหลูต้ายไก่วาดีเด้อตั๋วหลูอ้าเปียนอ้าเปียนโหต้ายไก่วาดีเด้อออไตกูเมียนมาแฟนเพจตินท่าเด้อแคปชั่นนี่เด้อญีเล่ตบอจ่าเลยเนาะตะโชปิตะโชอะทินนี่โหลบ่เบ้เน่เด้ออนายบ้วนเน่สะติงเก๋บาเด้อญีเล่มินใจเลยล่ะมินเอ้ยมินตื้อบิเอ้ยเนาะออไตกูเมียนมาแฟนเพจอ๋อวันวันนี้ก็ปี้ละยะบิเนาะวันวันยีฟเย่ကမ္ဘာရှင်နဲ့ငါတို့တက်ချသွားတယ်ရောင်းရင်အဲ on die ကိုမြန်မာဖန်ပြရကောင်ရှိလားတော့မသိနော်ရှိရင်လည်းနေရင်လေးတစ်ချက်လောက်တော့ကျင်းနေတယ် Game 1 we win ဗါရဲကျွန်တော်တို့ရဲ့ AE ကတော့တချို့သိနေလို့မဟုတ်ဘဲနဲ့နိုင်ပွဲနဲ့စတင်ခဲ့ဟာဘာလဲအဲ့တကအဓိပ္ပာယ်တေချာစေးလားဂိုလက် AE ဟုတ်တယ်ဆယ်လီဝိုင်းဆယ်လီဝိုင်းရချောနေလို့ဝင်တော့ဆော်ရပါလေတကောင်ဟာဥမဟုတ်ဥရဲ့ပုံမိုက်တယ်ဆယ်လီဝိုင်းကကဲဝန်ဝန်ဒီပါရီเนาะကျွန်တော်ဝန်ဝန်နဲ့ကျွန်တော်ရီးမဲ့ယူသွားတယ်ဂီဖန်ဘက်ကကျွန်တော်အေးဘက်မှာတော့ဖန်နီနဲ့ကျွန်တော်ဒီဘက်မှာအက်စမော်ရီနီနွေဘီထရစ်ယာဒီဘက်မှာယူလိုက်မယ်ကောင်းလေးဟာအိုးလီယိုမာဗီယနက်တလီယာကောင်းလေးနက်တလီယာမေးထားလို့မေးရအောင်နော်ကဲအဲ့ဒါဆိုလို့ရှိရင်တော့ဝန်ဝန်ဒီဟစ်တရတော့နော်နည်းနည်းလေးတော့စိုးရင်ကြာလေးရောရှိလာပြီဗျဂရော့အာဘလတ်စကီရဲ့ဘလတ်စကီရဲ့ကလော့ကရောနော်တကယ်ကောင်းခဲ့တဲ့ကရောကျွန်တော်အာဂျူနဲ့တော့ဂိမ်းနံပါတ်2မှာဒီကောင်းရဲ့ပေါ်ဖော်မန့်တွေတော်တော်လေးကြည့်ခဲ့ရဆိုတော့ဒီဘက်မှာဘလောက်ထိလုံးပြအောင်မလဲပေါ့နော်ဟုတ်တယ်ကဲကျွန်တော်ဂီဖန်အနေနဲ့တော့ပီထရစ်တော့ဘန်းလိုက်ပြီဗျာနော်ကျွန်တော်တပ်ပန်းနေမှာမြူခဲ့တဲ့တပ်ပစ်မှာမြူခဲ့တဲ့အေးအီးအနေနဲ့ကတော့ကျွန်တော်ပီထရစ်လေးကိုတော့လက်လွတ်လိုက်ရပြီကျွန်တော်ဖို့ဘန်းနေမှာကျွန်တော်အေးအီးဘန်းဝင်တော့ရနိုင်ဦးမှာဗျာโอเคๆจอไปเสร็จลงไปเอามั้ยบ่เนาะโอเคแบล็คเนี่ยดรอปไปเลยติชะรอบคันมั้ยไปบ่ตัวแบนแบนเนาะโอแบนเนี่ยอะไรก็ไม่ใช่หรอกจิโฮดาลินนี่บาริก็แบนกินล่ะโห
ဒါရောဘယ်ဟောဒီဂီဖန်ဘက်ကထုတ်လို့ရှိရင်လေအမအမဂျန်ဂလာတွေပဲထွက်မယ်လို့တော့ထင်တယ်ဘာလဲဆိုတော့ဒီနက်တလီယာကြီးလည်းပါနေရဆိုတော့ အဆက်စင်းတွေပါပြင်လည်းရေကြီးွားမလားလို့ကဲဆိုတော့ကျော်ဂီဖန်ကျော်လက်စ်ပန်နေမှာเนาะကျော်ဒီဘက်မှာကျော်ဘီထွေတကောင်တော့ဘန်ပြီးွားပြီဒါနီနိုနီနိုလည်းဘီထွေပေးမကန်ကျင်တော့ဘူးနောက်တစ်ကောင်တော့ထပ်ဘန်လို့ရသေးတယ်ဗျသူတို့ဝန်ဝန်နဲ့ထိန်ရမှာရှိလို့တော့မဘန်ခဲ့ဘူးကျွန်တော်တို့ဒါလေမှာတော့ဒါဥတွေရဲ့ဒါလိုင်လီယာလေးတကောင်တော့ထပ်ဘန်လာတယ်ဗျဂီဖန်အဲ့ဒါအီကိုကျွန
phobia goreng ah ဖြစ်နိုင်တယ်ဘာပြောတာလဲတော့ဖြစ်နိုင်တယ်နီနိုကနီနိုလည်းဆော်တယ် phobia ဒါပေမဲ့ပိုင်ကတော့ပိုကောင်းတယ်ဒီလားကြာပိုင် phobia ဆိုတော့ပိုကောင်းဒါပေမဲ့ဟာဟိုဘယ်လိုပြောအောင်လဲဒီတကယ်လို့ phobia ကိုပိုင်ုံထပ်ပေးလိုက် asthma တော့ goreng ကြီးတော့မဖြစ်နိုင်တော့လဲဆိုတော့ phobia goreng ကနည်းနည်းအဆင်ပြေနိုင်သေးတယ် phobia goreng asthma off lane သွားမလားတော့ဒါပေမဲ့ကိုပြောနေတာအဲ့လိုပါဘယ်လိုတော့ဖြစ်နိုင်ပါလဲအပိုးပြဖြစ်နေတယ်ပိုးပြကိုလင်းရတော့ဖြစ်နိုင်တယ်ဘလို့ဟုတ်တယ်အာပရိသတ်တွေကအေးမဟုတ်ကွာအေးဖန်နေအေးကြောင့်တည်တယ်ဒီလားတို့အရင်စီစဉ်မှလည်းအဲ့လိုဖိုးပြကိုလင်းနေမှမြင်ခဲ့ဘူးလားဆိုတော့ဒါပေမဲ့မတ်မန်မပါတော့ကြောင်းနည်းနည်းလေးမြေရစ်များမလားလို့ကောင်းလေဒါပြီးတော့လေသူဂျန်ဂလာလေးဖန်ကြီးဖြစ်နေတာဆိုတော့เนาะမတ်မန်တကောင်တော့တဲဆော့မှဟိုကျုံနေလေကင်းလေးတည်ကြမှာဆိုတော့မန်နေကဲအီဖန်ကျွန်တော်ချိုရင်တော့တကောင်ဂျန်ဂလာဖြစ်ဖြစ်ထက်ရှိုလို့တော့ရသေးတယ်ဗျာเนาะဒီဘက်မှာကျွန်တော် offline ပြစ်မယ်ဆိုလို့ချင်းလည်းရသေးတယ်ဟုတ်တယ်ကဲ last ban ရတာ key fan တော့နည်းနည်းတော့တပန်းတာလေလို့တော့ပြင်ကဲကျွန်တော်ခုလောရတော့ key fan ဘက်မှာတော့ကျွန်တော်တို့ဘဲမွန်နောက်ထပ် okay ကျွန်တော်တို့ hyper နည်းနည်းဘဲမွန်ရ hyper ဖြစ်မလဲเนาะ hyper ရာ fan နဲ့ချောက်ဘဲမွန်ပဲရွေးချယ်လိုက်တယ်ဗျာကျွန်တော်ပြောခဲ့ပါတယ်ဒီ hyper ထုတ်မယ်ဆိုလို့ရှိရင်တို့မမတောင်နေရကောင်ပဲထုတ်လို့ရမှာလို့နတလီယာလည်းပါနေဆိုတော့ကဲဘဲမွန်တကယ်ရောက်ရေဟုတ်ကဲ bro အေးဖန်နေတော့ဝိုးပေးပါဦး warrior for a fan guys yeah ကျွန်တော်တို့ dash yeah phobia လော nice one guys nice one အဲကျွန်တော်အေးဖန်ကိုလေးစားပါတယ်သူတို့အသင်းကိုအားပေးတော့စိတ်တကူ bro တကယ်မိုက်ပါတယ် bro သူတို့အသင်းဘာကြိုက်လဲဘာပစ်တယ်လဲဆိုတော့ bro အသင်းအေးဖန်နေအေးကြီးကဘာကြိုက်လဲဆိုတော့သဘောပေါက်တယ်ကွာဒီလားဘလန့်အဲ့ဒီခုကတအားအားရဟိုတကယ်ကိုအေးဖန်နေအေးကြီးနဲ့အေးဖန်နေအေးကြီးအေးကြီးနဲ့အေးကြီးဖန်တကယ်ကိုဟန်ချက်ညီနေတာပြိတ္တာတကယ်အားရဖို့ကောင်းတယ် phobia ဆို phobia ကြီးထွက်လာphobias တကယ်ပစ်တာဗျအဲဟုတ်တကယ်ပစ်တာတကယ်ပစ်တာနော် phobia ကျွန်တော် phobia ကိုလိမ့်ဖြစ်ဖို့တော့များပါဘူး phobia ဘာလဲဂျန်ဂလာကဘယ်မွန်ဆိုတော့ phobia ပင့်ရင်တော့ပစ်လို့ရတယ်ဗျဆိုတော့ဟိုဒီအေးဘတ်မှာတော့ကျွန်တော်ကပထမတော့ maximum မှာပါတော့ damage လောက်ပါမှာစိတ်ပူတာဗောနော်ဒါပေမဲ့လူနိုစီယူလိုက်တော့ဒါ damage တော့လောက်တယ်သီလားအေးဘတ်အဲ့ဒါကြီးကောင်းသွားပြီ blisky ရဲ့ selina ရသွားပြီဗျာနော်ဒီ grow offline ပို့ပြီးတော့ဒီ blisky room ကျွန်တော် selina room ဆော့တော့မှာဗျာဒါဆိုလို့ရှိရင်တော့ natalia အတွက်နည်းနည်းလေးတော့ခက်ခဲဖြစ်သွားမယ်ကျွန်တော်ဒီ a ဘက်ကတော့ might တယ်ဗျာသူ maximum မပါဘူးဆိုပေမဲ့ ude ကို luno spray တော့ဒါ late game မှာပါ damage ထွက်လာဘူးတော့ရှိတယ်ဗျာကဲ so gain တော့မတူးမှာတော့ key farm ကရဲ့ drop pick ကိုလည်းကျွန်တော်သဘောကျတယ်ဘာလို့ဆိုတော့ဒီ11 jeep တွေကလည်းတကယ်ကို damage ဟိုတဲ့မှာအညော်ကောင်နေ damage အရန်ကြီးတပြုံးလိုက်ကြီးပေးတယ်ဆိုတော့တကောင် labor tag wire တို့ကြီးရဲ့ manipulation တွေမှာရှိနေရင်တို့ဘာလို့ကဟိုအရန်ညော်တဲ့ hero တွေကွာ blank ကိုပြသဘောပေါက်လားဆိုတော့အဲ့လိုမျိုးဆိုတော့ဒီ key farm ရဲ့ဒါ gain တော့မတူးရလေ key farm တို့တော့ဖြစ်သွားနိုင်သေးတယ်ကွာဒီလားဒါ key farm ကိုလည်းအရန်ကြီးဒါကျွန်တော် short drop လို့တော့မရတဲ့ထဲမှာတော့ပါတယ်နော် short drop လို့တော့မရဘူး drop pick တွေကတော့တကယ်မိုက်တာနှစ်ပေးမိုက်ပါတယ်တို့ကအမို့ကွာ coach တွေကလည်းများလာတယ် analyst တွေလည်းများလာတော့လေနော်ကြာတပည့်နှစ်သိန်းလုံးမိုက်ရေနော်ကိုစီကိုစီနော်သူ့ပုံစံနဲ့သူ့ပဲဗျဟုတ်တယ်ကဲဆိုအဲ့မှာလေလမ်းမှာတော့ကျွန်တော်တို့ရိပ်ရှိမယ်ဘဲမွေးဟိုက်ပါဆိုတော့ဟိုအာရေ nice ကျွန်တော် creep bait နော်ကြာဘောလေးနဲ့ပြီးတော့တားရဗျ mickey ကိုဘဲမွေးခုနကစကားပြောရတယ်ဘဲမွေးကဂျန်ငယ် order တော့မြန်နေသေးတယ်ကောဂျန်ငယ်မင်းနဲ့လည်းပြင်နေတော့မြန်နေဆိုတော့ fanny ကျွန်တော် sally point လေးရောဂျန်ငယ်မင်းနဲ့စော်လာဆိုတော့တစ်ချက်တော့ကျွန်တော်ကြည့်လိုက်ဟုတ်မခုနကမမြင်လိုက်တော့Hans yeah no to find you jaro fighter man then baby so kaung na kaung na eh lu ba kwa le blan ba ba le fanny ya jaro eh fighter man then ho jangle aung na ro myan na ro ti le kwa da mae eh lu di fighter man then ka jaro fighter man then ya tu eh lu chou swae ya ri battle win sign na ri so lo shin a mya yi po pi yo a sin pi le kwa jangle emblem then sign a bo lan ma ro vlice skill natta kout tha le leo mafi tu hero na fabla okay ya ro myar lai do u tu hq ri bai le shi bi mae tu sa ma kout khe u bya da kout do ma kout ba naw ta khaw bo နောက်တစ်ခေါက်ပေါ့ဆလီနာပိုင်းတယ်အဲတော့ဒါလေးပဲကျွန်တော်တို့ဘဲမွန်းတို့ပေါ့လေးရှိမယ်မဖလိုက်စကူဖာအိုးမိုင်ဂေါ့မြင်နေရတယ်ဖာပလန်ကျွန်တော်လီယိုမာဖီရရှိခဲ့ပြီဗျကျွန်တော်တို့တကယ်ကိုကောင်းမွန်တဲ့နက်တလီယာဒါပေမဲ့သူတို့ပြန်သေးဝါမလားလို့မသိဘဲမွန်းတို့တောက်ရှော့တဲ့စိုက်ကလုန်းတွေလိုက်လိုက်ဆိုမဲ့အိုးမိုင်ဂေါ့မမီဘူးမမီဘူး
Oh my god, tan mya ini patwan ni mami bu. Oh, dim bo jangan emblem movement speed ma para ne. Leo Oh mafia de. assassin jack ko movement speed ne so lo mami u bya be mo. Ara kwa wa no, long wa kwa de. Ya. Jano aurorin ni nen nen le phin na, ma fan ni ke be ja ma hands Yeah. ko solo call ko Why? jo da ni be ma le sei li bwa. Yan ni lo sa ma lou khe ba u. So u din ni ne le le long ma ro jano selina ba le ro ba ne le ka shao ne le sei li bwa ni ne ro lo ka tharou di ba ne ba ni ma le energy dan ro yan ni mya ni ni tha ta khu ma shi u. So ai ma ro da Okay. Natalia Oh, tu tuat be tha kem la truck le tin tha de da le be Leo Mafia Oh, oh advice okay. e ro twa sa pi lo win no kou pi na be ma le Leo Mafia a pyat phyan nai so an no ma shi ke u bya so Yeah. ta ne le be chi aw ma ro Yeah, ta ne ble be chi ya lo ma bya be mo wa lo jang game plan ne so ne le yo depend da de bya fan man ge mo sa အောင်နာမှာတော့ grow အနေနဲ့ asmar တော့ wine chat တွေပဲဖြတ်တိုက်တယ်မြေတေးဖို့လို့များသွားမှမသိ wine chat ကြီးပေးလိုက်တာလည်းနည်းနည်းတော့မားသွားတယ်လို့ပဲတော့မားသွားပြီဒီခါလေးနည်းနည်းစောင့်ပြီးမှသူ wine chat လို့ Oh, that sign နဲ့ Ude the Joker is doing the bar ရောဘာပဲဖြစ်ဖြစ်ကိုကောင်းနေတာကွာအကုန်လုံးကကောင်းနေတာရောင်ရာအားရဖို့ကောင်းနေတာအေးအေးကျွန်တော်တို့တကယ်ပြန်လာပြန်လာနေပြီအေးပြန်လာနေပြီဆိုတော့စကားတသက်ပဲတော့မဟုတ်ဘူးဗျတကယ်ရောင်မေးလုံးဝတော့တုံး9ရောင်လုံးရဲ့ performance တွေကကောင်းနေတာဗလန်လေးလားဟုတ်တယ်9ရောက်လုံးဟမ်โอเคဒါတွေပဲလည်းရထားတယ်ကျွန်တော်ဖိုင်ရလည်းရှင်းပြတယ်ဘာမှတော့မလို့တော့အဲ့မှာပေါ်လာမှာနဲ့တာโอเค11လေးကတော့၄ပေါ်တက်သွားသေးတယ်နီနိုနေနေတော့ तू တေတော့မတေသွားဘူးဗျဘာလို့11မှာလဲဒက်စပီယာလောက်ကြီးကြီးထင်သားလောက်များနေနေတာတခုတော့မရှိဘူးเนาะကောင်းလေးရာ तू inspire ဘာကြီးဖွင့်ပြတယ်ဆိုပေမဲ့လေအဲဒါနီနိုကလေဖိုးဘီယာကြီးဖြစ်နေရလဲပါဗျအဲ့လောက်ကြီးတော့လွယ်ကူတော့ပေမှာတော့မဟုတ်မနေ so i want 3 minute mario okay 3z ဆိုရရတဲ့လေးနေတော့စတော့စနေတော့မယ်ပေါ့နော်ဆိုတော့နောက်ထပ်တာတရားတော့နည်းလိုနေတဲ့နေတာကမှဒီချိန်မှာတော့ဘယ်တယ်လေးနည်းနည်းစလို့ရတယ်ပေါ့နက်တလီယာပါလို့ညာနက်တလီယာပါတယ်ဆိုတော့နော်နည်းနည်းလေးတော့ချလို့ရတယ်ဘေရှင်ကတော့မြင်းနဲ့ပေါ်ပြီးနေတယ်ဗျလီယိုမာဖီကျွန်တော်တို့ခုလဲ hands က walking ကလေးစားနေရတော့ဒီမှာရှိရဆိုရအကြောင်းလေးပြထိုင်းနေပြီလူနို death sign နဲ့ဝင်ပြစ်မလား hands နေရတော့သူမှ SK ပဲမရှိတော့ဘူးပြတ်တယ်ဟေးသူ level 1လေ block ပေးသွားတယ်အဲ့မ fly skill ပါထပ်တက်ပေးတိုင်းနဲ့ fan ရဲ့ key ပဲ sally boy hero ကြီးထပ်ယူဝိုင်းနေမှာ 5z ပါ hero ကြီးငါးကောင်တက်ထားတယ်ကျွန်တော်ခုတီတီ hero ကြီးတကောင်းမှမပြည့်ဘူး 9k တဲ့ what ဆိုတော့တော့ဘယ်လိုလဲဘယ်လိုလဲတာနေရဗျာနော်ပွဲတိုင်းတော့ဆောက်နေတာတာတယ်မှန်နေမှန်နေတော့ခုနကမြင်လားမသိဘူးဒီ leo mafia လေဟိုဟာဘဲမွဲ level 1 block ဟာခဏကုန်းနဲ့ပိတ်ပေးသွားဟုတ်တယ်ဆိုတော့အဲ့ချိန်မှာလူနို death sign နဲ့ပါတော့ဘဲမွဲမှာဘာမှ escape ပဲမရှိတော့ဘူးက plan တွေမှာကိုပြောချင်တာဒီဘယ်မောလဲ020ဆိုတော့အဆင်မပြေဘူးနော်ဘယ်မုံကြီးကအားလိချတဲ့ဟီးရိုးဒီလိုမျိုးနှစ်ခါလောက်ပေပြီးကျိုးနေတာဆိုတော့ဒီမကောင်းဘူးကီဖန်တော်တော်လေးရေကြီးနေပြီကနော်ကဲဖန်နီကေးပဲအော်လည်းမပိုင်းနေပြီနားတော့နာဝရတယ်နော်ကြီးသူစပရင်3ပြေးဝရတယ်ဟုတ်တယ်နော်ညာစပရင်3ပြေးဝရလို့ဗျဆိုတော့၄မိနစ်မှာရီယိုကေး50ပါကျွန်တော်အပေါ်လမ်းမှာနက်တာထပ်ကုတ်တာစမုတ်ဘုံကြီးကြားမှာတော့ဒဟန်နဲ့မထပ်ပိုင်းပြီးတိုင်းမှာဘလိုက်စကီဖန်နီကေးပဲဒါပေမဲ့သူပြေးဝရတယ်တော်တော်တော့ Oh my god Sally boy သုံးချောင်းဆွဲဝရတာနော်โอ้ล่าไล่ตาโซ11รีพอร์ตตัดตัวให้มา11อิมมูปะทายนี่ดาทุก11เจอเราดิลูนูอิมมูเนี่ยเปลี่ยนเมคันนี่อ่ะเลยนอกแต่เลยโฟเบียนี่เนี่ยตูแทบไม่ท้องโนล่ะไม่ดิだแม้นอกตะเจ็ดเลยโอ้นาไม่แม้เลยเจอเราลีโอมาฟีนอกซ้องเนาะฟาบลัดก็ไปไล่ไปเปียเจอกีฟันมาก็ก็ประถมซ้องฮีโร่เกตะกองเนี่ยยาชีดาだแล้วโฟเบียตาโอเรตัวได้นี่ดิโลผิดตัวโลยาตู11รีตัดฉินซอรี่มายว่าล่ะสรอ๋อเซลลี่บอยคุณน่ะเลยเหรอใจล่ะเนาะยาล่ะดิကဲသူတို့အပေါ်မှာပတေဆိုင်တာနည်းနည်းလေးကြာဝိုင်းနေတာမှာတော့ကီဖန်ကတော့လိမ်မပန်းနဲ့စွာပဲเนาะတော်တေတော့ပြန်ယူလာလိုက်နိုင်နေဗျကဲဆိုတော့အဲ့မှာတော့ကျွန်တော်တို့9မိနစ်ဟီရိုဂိ71ဘာဒီဆက်လို့အုံးလဲဆိုတော့ကျွန်တော်ထပ်တော့ကြည့်ရအောင်မယ်ပေါ့နော်တကယ်ဦးလဲမိုက်ပါတယ်ဆိုတော့ဆက်ကြည့်ရပါမယ်9မိနစ်ကို92k ရဲ့ဟီရိုဂိ6កောင်တာဆိုတော့တာဝါလေးလိုနေတယ်เนาะတာဝါလိုနေတယ်အဲတာဝါလေးပါကြီးတော့လိုအပ်နေသေးတယ်အတူမတ်မမပါတော့တာဝါယူရတော့နည်းနည်းတိုင်ပတ်မယ်ဒီလားအဲ့ဒီ Oh my god Sally boy ကျွန်တော်လုံးဝ sprint မရှိတဲ့ yee play ကိုတော့ solo ကေးပေးတာတယ်ဗျ။ဟောဘာမှတော့လုံးချင်မလို့ပါဘူးဖက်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 ဆိုပြီးသွားအောင်အဲ့မှာ vlog skill ကိုလုံးဝ solo တွေဝင်ကောက်နေလူမာဗီရပါမလား။ရတော့တယ်နောက်တစ်ချက်ရသွားပြီ။ပြန်ပတ်တယ်ဘဲမွေး leader ကောင်းတယ်လေးရှိရင်တော့ Leo Mafia ပြန်လည်ပြီးတင်ဆုံးသွားဖို့ရှိပါတယ်။ချက်တောင်းကြီးကွာ။တန်းတော့ Leo Mafia ချက်တောင်းကြီးဈေးကြီးနေ Leo Mafia တိတ်တော့မတန်ဘူးဒီလားအဲ့ဒီက။ရမတန်ဘူး။ဆိုတော့ shutdown ကြီးပေးလိုက်တာပေးလိုက်တာလေဘဲမွန် Emerald Fanny Gable ဒီပိုင်း hands ကို solo ထပ်တက်ဖို့ကြိုးစားမြင်မလဲအနေရောများသွားပြီ second tower တွေထိပါပေါ့ကွာ Oh my god ကျွန်တော် truck truck ချင်းထပ်တက်ပေးပြုံးမှာ yim နေနေတော့ပြေးသွားသေးတယ် grow wine chain ကျွန်တော်တိုက်ပေးတိုင်းတော့မ damage ကပါမလို့အဲ့မှာ grow တော့ dead side ဦးဒီ daddy ပဲ white ထားပေးနေမယ် look နေနေတော့နောက်ဆုံးတော့ပြောက်သွား lead that corner မမီလိုက်ဘူး Sally boy အသက်ရှင်နေသေးပဲဦးဒင်းနေနေအဲ့မှာ Blisky Oh my god immune ထပ်ပြောက်သွားနေမယ်ယူခါနေပြီဗျ Gee fan သတင်းလို့ကျွန်တော်အဲ့မှာနှက်တာ Blisky ထပ်ကုတ်ဖို့ရှိသေးလား Ryan လေးတော့ပြောက်သွားသေးတယ်ဆိုတော့မှညီလေး
Okay. Pak pak pak. Oh my god, ya lai bian mi. Now the call. Jaro hu ba ma le 1 1 a libo ro tat twa de ni no ni ne record on pya pi tha di de. The KO a ya sia kaung le AE pyan la ni ba bi. Jaro ma flinch shot ne ba land to bi 1 1 ro AE pyan kwin no pe ma tha di li yo ma bi lat ma le pya bi ro win kou pi tha ne ba de KO kaung ne AE. Tu re performance di ro dow shot di mien ni ya bi. Na ma retreat paw bi ro bamu cyclone ne li yo ma bi ro tap bi ro li de kaung naw ma ro phin shin pe tha ba di de. Hero ke 7 minute ma ro da hero ke zat dai li ya wa de kwa sia ma jaro sin pi de ai di le. Yeah, same beer, no. Just tear it, Leo Mafia. Now how tear it, beer, so. No, you know. No, so in jail, I'm sure. Hey, the guy look bad, you know. Sally boy, oh, the guy gone, Uday, oh. The guy no one gone, yeah, no. How gone, no. You pass on my name, yeah, no. No, even yeah, no. I actually never even look at him, man. Go there, look movie, my name, man. So. Okay, go there, even movie, man. No, that he the guy who gone, okay, but the guy gone, yeah, but too sorry, but what the guy gone, yeah, no, that can be, yeah. Yeah, look at me, Luya. So, loan in here, loan nobody. So, this is my brother. You just sign Luya. Hero killing you, Luya. Family life, pay Luya. Lena Malajo, give him a first hour. Peter appeared on Mono. Eva got a daughter. Me, bony body pigeon, a pillow. I need that cool. She's a plan. Yeah, so let our little Peter has or no. If I troll you, Murray, yawning. So, Bolam are all 1 1 2, Jerry Brew, Bamuno, she, so Fanny, Kevin, a Bolam, a Peter, one, but one more solo cobble, two down, he did. I'm like 1 1, I leave what up. Oh, Falinchon, Nick, how are we? So, Falinchon and Land, who be like 1 1 in there, not be what I'm about, not be your yawar. Emma, I go, no, why me your hands grow, Jerry, probably why not? First, I want Amaro, Jerry, he manipulation, when I gave it, I'm a Bamuni, a lead the Gonamalu, damn you, but Yawar, a Luma, Vimashiro, not I'm a pie ass, Maro, to me, I Jenny, did it. Sani na bai ni lo. Ni kaung la lo shi ti de so bi me. Ma ya lo bau. Aspiration lo bua. Ya lo bua no. Online ma pi lai ya bi. So online ma ba ni ba ni le lai ya le. Masman ne Leo Mafi. Masman ne Leo Mafi de kaung ne le lai ya. Da lo pro yi le ba de. So online ma ba chero fans tower seli point ni ne de ni be yai pi tha bi. Tower ya le lane ni push shin ma le AE ba ka lo long wa ama o atat nai so nei on so ni de. Prathama bwe dutiya bwe na bwe long ma be. No kaung ni. Ya. Oh, no, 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 อ่ะเปลี่ยนเลยอ๋อมูเนี่ยอ๋อมีนูอ่ะเนาะตูสไตล์บาเว้ยย่ะหมูฟลิชช็อตเลยย่ะเนาะบาดิเป็ดกูย่ะลูโนบาတော့ล้อน่อยเลยแม้นเนี่ยดูเนาะไอ้อ่ะมัสมัมมาบาเป็นแม่บ่เลยเนาะมัสมัมมาบาย่ะดีลูโนเปลี่ยนเลยจ่ายเลยดีเลยจนเปล่าไปบาดบ่มาเลยอ่ะมัสมัมมาบาเป็นเฮ็ดดาตะกองบาเลยตะบ้อบ่กว่าเฮาจะมากองอ่ะเออูเดลูโนลูโนเมกก็รอๆเลยจ้างเลย Okay, so I'm a now check on a small bone jam hands in a PM or a Mawa. I'm a lead that on at the metal wire. Salina by the arrow? We know, Lolo Mamu, as my right pin. Normally, Luno stay by a sheen as well. Okay, so Loba de Leon, Nelly, Yiji, Pemula machine, Yaguma, Lolo Din, Luno does sign it or find here between us and a quarter lobe to a jam. I'm Yane, Luno Pilosin, or Canal Pierra, so Loma Lavo. แต่ไม่ไลฟ์สกินเนี่ยกรอลิชิอ๋อลูกเนี่ยกรอชินี่แหละลูกเนี่ยกรอบางทีมันเนี่ยแหละกรอนี่ไปเนี่ยล้อยาวอะไรตาตะกะนี่ก็ใช่ดอกสอให้มันเนี่ยเดลิเยสโมดดิจรไซน์แลนด์นี่วินไปได้ไม่ล้อหรอกลงมาดิคุณเนี่ยนะเว้ยสอดีลอนเนี่ยไอ้นี่เนี่ยตับไอ้อ่ะปรมาปอยเนี่ยเซมินิจอนเนี่ยแอ้งเลยตัวเก่งดูมาเลยตัวเซมินิดิจอมินิเนี่ยเซลาวดิแล้วไปไม่ตั้วจริงดีล่ะ 1 1 นี่บาร์เลยจอฟาสต์ลอว์ไปฉีดได้อ่ะสรุปโอเคสอเซมินิอีโรเก15เซกบาจอตะเกียวก้าวมุนนี่อนิทาลีเลยชื่อรอชื่อนี่ลงมาบ่นกีแฟนวอทดิเพลย์โอเคจอฟาสต์ลอว์บาฟาสต์ลอว์สรุปอะหมายย่อเผ่ามาหมูจอตาเซคันด์ทาวเวอร์ลีรอยูโลรอยาดีเลยเปาะบา
Sanina by the arrow land of Pide, Melodeu, Stamu Lambi, Jelly, Melay, Talib, Piano Bavari, Lelamale, or second hour loan or touch Ubi Dynam, Mega Sabi, Lugini, Wadilla. Yeah, Mega, we are Queenie Wadi, Tipagale, Shifty, or Glorious Raw. I want a four or Yam Luvia. Okay, so I'm a grown in error, Dacharo, the ECD Babono, Stadro, Oliver Baby, or the location like this, or Mega Ligaro, Jaruda, Ya, Blue Yomne. ยาวุลุตะเนเนลีโลลูนีดีเดสตาร์มูนဝင်วาเรนอมเลนัตตาสมูบูนี่บาเรเคมิโลเปลี่ยนไปเลยดีတော့မရှိတော့ဘူးလုံးတော့ထပ်လို့မနေတူတယ်မေဂါယူဘူးဒါလော့တော့ထပ်လို့မှာပါဒီဖတ်စလော့လောက်ပါပဲဆိုပထမဝိုင်းတော့ဖတ်စလော့နဲ့အောင်လဲမေဂါရတာဒါတော့ရဟုတ်တယ်ဖတ်စလော့နဲ့အောင်လဲမေဂါရလိုက်တာဒီကောင်မတော့ကျွန်တော်ဖတ်စလော့နဲ့ရတော့ဒါဂျန်နဲ့တောင်ဝရီပါတွေအကုန်လုံးလိုက်ယူလိုက်ပြီးတော့နောက်ထပ
ပါကြီးရလေအကောင်းပြောတာဟာကဲကျွန်တော်ဟော်ကင်းဂရက်စ်ဒီပိုင်လေကျွန်တော်တို့စားစားအေးစေးပဲလောရလေစက္ကန့်လေးနဲ့ဒီချိန်မှရောဂီဖာကကပြန်ပြီးတော့ခံမှတ်ချင်နေဆိုရင်ဘာလုံးမှရမလဲยาแคมเปญเนี่ยဆိုလို့ရှိရင်တော့ဒီဥရေကိုပဲဖြစ်ဖြစ်သိရမလားอืมအဲ့ဥအဓိကတော့ဒီဥရေဓာတ်မဲ့ပေးနေတာဆိုတော့ဥရေကိုအရင်တတ်လိုက်ရမယ်ဒီနက်တလီယာလေးကိုလည်းဒါသူဝင်ကောက်တဲ့ဟီးရိုးလေးကိုလည်းကာပေးနိုင်လို့ရှိရင်တော့ကီဖန်ဘာမလို့လို့ဖြစ်သွားနိုင်ပါသေးလဲ network ကတော့တော်တော်လေးပြတ်နေရဆိုတော့ဗတေဆန်ကတော့ခတ်သွားမှာပဲကီဖန်တော့ကသူတမင်1-1ကလည်း phobia ပါတော့အရင်ကြီးလှုပ်မရတာလဲပါတယ်သိလားခေါင်းလဲကြာ तू အဲ့လိုမျိုး level တက်ဖို့ထပ်စာလို့ရှိရင် तू အပေါ်ကောင်းတက်နင်းလာမယ်ဖိုးဘီယာကိုရှောင်နေရတာနဲ့ကျွန်တော်ဝမ်ပိုဇီရှင်မရလဲပါတယ်ဗျကဲဆိုတော့အဲ့မှာအပေါ်လဲလဲလာအောက်လဲကျွန်တော်တို့ဒါမေဂါလီတို့ကျန်နေသေးတယ်ပေါ့နော်ဆိုတော့ဒီဖက်မှာလေလောအနေနဲ့ရော20 second လောက်တော့လိုအပ်နေပါသေးတယ်ဆိုတော့15 6 hero game လူတို့တက်ဆိုင်တစ်ချက်လိုက်သွားသေးတယ်မေဂါခေဟုတ်ဦးဒေးပါအဲဒါမစ်ပေးနေရတော့ဦးဒေးအဲ့မှာလဲလာမအိုးဝမ်ဝမ်ပဲတော့တက်လို့လှောင်းသွားမှတော့မသိအဲ့မှာ fanny k ပဲနေရှိ manipulation ခင်းတော့အိုးဖိုးဘီယာ astro eye နဲ့ဆွဲဆူးလိုက်တာမြင်လိုက်လား3 man deck เออ in เนี่ยတော့လောတော့မလို့တော့တို့ဗျာเมกาอยู่ဘို့တော့ကပါပါလေးပဲပုတ်ပါတယ်3កောင်တန်းショပါတယ်လက်ဖြောက်တစ်ချက်ပဲတီးလိုက်သလိုပဲဆိုရမလို့ခလို့ရောကျွန်တော်နောက်ထပ်ဒီတဲ့កောင်တန်းနဲ့အကောင်းဆုံးထိန်းဖို့ကြိုးစားနေပါသေးတယ်ဆလီနာဘိုင်တဲ့လမ်းပစ်တယ်တို့အကောင်းဆုံးကာတီအောင်မယ်ဆယ်ဆက်ကလောက်တော့လိုနေသေးတယ်ဗျာဂရောတို့11တို့ยีပတို့ပြန်ထွက်ဖို့တော့ MLF fan နေနေကေဘကတ်တော့အောင်မှာတော့တန်းပြီးတော့4កောင်မရှိတော့ MLF နောက်ထပ်တစ်កောင်မပါစေ hands ကိုပါထပ်တက်ပေးထားရင်းနေပဲ GG ဟိုဘက်မှာတရုံးတဲ့ရိုက်နေပြီဗျာ GG 7မိနစ်ပါတကယ်Game number 2 Alter Ego win မှာကျွန်တော်တို့ Sally Wine တကယ်မဟုတ် Sally Wine မှာမဟုတ်ပါဘူးအကုန်လုံးကောင်းတယ်ဘလန်အကုန်လုံးကောင်းတယ်ဒီဝဲဦးရေး MVP ပဲအကုန်လုံးကောင်းတယ်တိုင်းလီယိုမာဖီအာလီရှုပ်ပေးရတယ်လေတော်တော်လေးကောင်းလို့သာဒီလိုမျိုးဦးရေးအဆင်ပြေသွားတယ်ဆိုတာလေကဲဒီပွဲလေးနေတော့ကျွန်တော်တို့ Wine's ဘက်မှာမနေ့ပြန် RJ နဲ့ AE နဲ့ဂျေးဖွင့်ခိုင်းပေးပါမယ်เนาะဆိုတော့အားလုံးပဲကျွန်တော်ဘတ်ချင်လို့ရှင်တော့ပင်ကုန်းမှာရှိတဲ့ Telegram group လေးတွေကို join ထားပေးပါဘလန်ရဲ့ကျွန်တော် Wine's ဘက် official Telegram group ပါအဲ့ဒါတော့ကြော်ညာနောက်ထပ်ကြော်ညာတစ်ခုကဘလန်ပါလေစတားလေးရှင်လဲကွန်မန့်ပြီးစတားပုံလေးကိုထောက်ကြည့်ပြီးတော့စတားလေးဆန်သွားပြီးလို့ရပါတယ်ဗျပင်ကွန်မန့်ရဲ့ကျွန်တော်ဒါကွန်မန့်ရဲ့ဘေးမှာရှိတဲ့ကျွန်တော်တို့ဒါစတားပုံလေးရှိတယ်ဗောနစတားပုံလေးရှိပြီးတော့ကျွန်တော်ခဏနေကြအိုးနှစ်ပွဲကိုပင်ကွန်မန့်မှာရှိတဲ့ဘလန်းရဲ့ပေးမှာပြပေးပါမယ်ဆိုတော့အားလုံးပဲတစ်ပေးကိုတစ်ပွဲပဲเนาะကျွန်တော်အားလုံးပဲလိုက်ကြည့်ကြမယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်တို့ဘဲသွားသွားစီစီတို့ဘလန်းတို့နောက်ကိုမြဲတဲ့လိုက်နေဆိုရပရိသတ်တွေရှိတယ်လို့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ခုလောလောဆယ်ကကျွန်တော်တို့ခဏနားမယ်เนาะဘလန်းဟုတ်တယ်မလားပါတယ်ခဏနားပါမယ်ကျွန်တော်တို့အားလုံးပဲဒုတိယပွဲတော့အော်နှစ်ကိုတစ်